อ่าเราเป็นภาษาครับเนาะเราเรียกตัววันกลุ่มดาฮะวันนั้นว่าทรีเนียร์โซลูชันสำหรับมาจุดจบอะไรเราเนี่ยมันจะสูบ้าเราดีเรื่องงานกลุ่มต้องกลุ่มดาเบสิสออนไลน์กลุ่มที่เต็มมาเต็มใจเต็มงานอะไรเซนส์เลี้ยวยาวบ่บีดีเรื่องเซนส์เลี้ยวมาเราสั่งอุตส่าห์บีโอน้องจุดน้องกลุ่มเราที่จะกลายมาเมื่อกลายมีตัวที่จะเต็มดีเต็มงานเซนส์เลี้ยวเราจุดน้องอังกฤษอ่ะทายเป็นดีจีเนตเต็มงานอ่ะจะบ้าเนี่ยดีอังกฤษอ่ะทายเป็นดีจีเนตขามาจ
ဒီဒီ software လေးဖြစ်တယ် Mavis Beacon ဆိုတဲ့ software လေးဖြစ်တယ်ကျွန်တော် share lesson မှာဒီ software လေး installation လုပ်တဲ့သင်ခန်းစာသင်ပေးထားတယ်ပြီးတော့ဒီ software လေးကို download ယူလို့ရတဲ့ link လေးကိုလည်းကျွန်တော်ချပေးသားမယ်ဟုတ်ပြီเนาะချပေးသားပါတယ်အဲ့ဒီပြီးတော့ download installation download လုပ်လို့ရတယ်ပေါ့เนาะအဲ့တော့အကိမကိုယ့်ရဲ့ setting မှာဒီ software ကမရှိဘူးပေါ့เนาะကိုယ့်ရဲ့ setting မှာဒီ software ကမရှိဘူးကျွန်တော်တို့အဲမရှိဘူးဆိုရင်ကျွန်တော်တို့အနည်းဆက်ဆုံးကွန်ပျူတာဆိုင်မှာ software တော့တင်လို့ရပါတယ်ဘယ်လောက်မှမရှိပါဘူးเนาะအဲ1000လောက်ပဲပေးလို့ရတယ်အဲ့လောက်ကြီးမပေးနဲ့ဟုတ်ပြီเนาะအဲလာမဟုတ်လဲဒီကျွန်တော်ကနေပြီးတော့လှမ်းပြီးတော့ဟိုကွန်ပျူတာကိုခင်ဗျားတို့ရဲ့ကွန်ပျူတာကိုလှမ်းပြီးတော့ဒီဝင်လာပါเนาะ remote desktop လို့ခေါ်ပါဘူးအဲ့လိုမျိုးဝင်ပြီးတော့လည်းလှမ်းပြီးတော့ဒီ software တင်ပေးလို့ရပါတယ်เนาะအာမခက်ပါဘူးဟုတ်ပြီเนาะ okay ကလေးမလေးကျွန်တော်လုတ်ပြလို့ရရတော့ကျိုးပြောပါလိမ့်မယ်အကိမရှိရင်တော့ပြဿနာမရှိဘူးเนาะဒီ software လေးနဲ့ပဲကျွန်တော်တို့တင်မယ်เนาะဒီ software ကိုပဲ query setting မှာထားလိုက်တာပါเนาะအဲ့တော့ဒီ Mavis Beacon type in platinum 20ပေါ့เนาะ20ရှိတယ်20 25ရှိတယ်ရရဘယ်ရပဲဖြစ်ဖြစ်အဆင်ပြေတယ်เนาะအဲ့တော့ကျွန်တော်ဒီဟာလေးကို double click ခေါက်လိုက်မယ်เนาะဟိုဒီ software လေးကိုဖွင့်2ချက်နှိပ်ရတယ်เนาะ2ချက်နှိပ်ရတယ်2ချက်နှိပ်ပြီးတော့ကျွန်တော်ဘာလုပ်ရလဲဖွင့်ရတယ် okay အဒီ software လေးကိုကျွန်တော်တို့ဝင်လိုက်တာ ਨੇ ဒီလိုပုံစံလေးမြင်ရမယ်ဒီနေရာလေးမှာကျွန်တော်တို့ under name ဆိုပြီးတော့ဖြတ်လိုက်ပါเนาะဖြတ်တဲ့ခါမှာကျွန်တော်တို့ဒီ keyboard မှာကျွန်တော် backspace ဆိုတဲ့ key ရှိတယ်ညာဘက်အပေါ်တောင်းလေးမှာဟုတ်ပြီเนาะအဲ့ key လေးကိုနှိပ်လိုက်เนาะအဲ့ key လေးကိုနှိပ်လိုက် backspace လို့ခေါ်တယ်ပြီးရင်ကိုယ်နာမည်ရေးမယ်ကျွန်တော်တို့နာမည်ရေးလိုက်ပါเนาะရတယ်ဒီချိန်မှာဟိုမှာဖြစ်သေးလဲကျွန်တော်အဆုံးထိရေးလို့မြင်အာကျွန်တော်ဟို keyboard ကိုမကျွမ်းသေးလဲဒီတလုံးကြီးနေခောက်ပြီးတော့ကြည့်ပြီးတော့လုံးเนาะပြီးရင်ကျွန်တော်တို့ okay ပြလိုက်နောက်မှာ okay ရှိတယ်နှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီ take lesson ကိုနှိပ်အာပြီးရင်ကျွန်တော်ဒီနေရာမှာအဓိကပြောချင်တာကကျွန်တော် typing စကျင့်မဲ့အခါမှာဒီ lag အနေထားပေါ့เนาะကိုကဒီကွန်ပျူတာရှေ့ကိုရောက်တာနဲ့ကိုကဘယ်လိုလက်ကိုကျွန်တော်တို့ဘယ်လိုမျိုးထားမလဲပေါ့နော်ဘယ်လိုမျိုးအဲကျွန်တော်ရဲ့လက်ကိုကျွန်တော်တို့ဘယ်လိုထားမလဲဆိုရင်ဒီပုံလေးကိုတရားကြည့်ပါပုံလေးကိုတရားကြည့်တော့ကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုတော့ဒီပုံလေးမှာကျွန်တော်တို့ဒီမှာ ASDF JGR semicolon ဆိုပြီးတော့ရှိတယ်အဲ့တော့မပြီးရင်ဒီမှာဒါကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုရင် space bar လို့ခေါ်တယ်ဟုတ်ပြီနော်အဲ့လိုလေးထားမယ်လက်လေးကိုအဲ့လိုလေးတင်ထားမယ်ASDF JKN စီမီကောလာလိုလေးပေါ့ဗျာဟောကင်မရာကင်မရာမရဘူးဖြစ်ကင်မရာမမီဖြစ်နေเนาะ ASDF JKN စီမီကောလာဟောပြီเนาะအဲ့လိုလေးလက်ကိုတင်ထားမှာသူရဲ့ keyboard ပေါ်မှာတင်လို့ရတဲ့လက်တွေဘယ်စလုံးဆိုရင်ဘယ်လက်သုံးရမလဲဆိုတဲ့ဟာကြီးလာလိမ့်မယ်ဟောပြီเนาะဒါလေးပေါ့ပြီးရင် step လေးကိုနှိပ်လိုက်left click လေးနှိပ်လိုက်နော်ကျွန်တော်မျိုးဆက် step လေးနှိပ်လိုက် okay ပြီးရင်ကျွန်တော်ဒီမှာဒီလိုမျိုးစာရေးပေါ်လာလိမ့်မယ်အဲ့မှာကျွန်တော်ဘာလုပ်မလဲဆိုရင်ရိုက်မယ်ပေါ့နော်အဲနော်အဲ့လိုမျိုးရိုက်တဲ့အခါမှာမြန်မြန်တက်ချင်တယ်ဆိုရင်အဲကျွန်တော်အချက်၃ချက်ကိုလိုက်နာရမယ်ပထမချက်ကမျက်လုံးကဒီနေရာကိုပဲကြည့်မယ်ဒီအောက်က keyboard ကိုမကြည့်ဘူးကွန်ပျူတာ keyboard ကိုမကြည့်ဘူးဟုတ်ပြီနော်ပြီးရင်လက်ကပါဇက်ကဆိုလိုက်
S ဖြစ်ရင် A ရိုက်မယ်ဆိုရင်ဘယ်လက်လဲ ASDF ဆိုရင်လက်တန်းလေးရတာပြင် ASD ဆိုရင်လက်တချို့လေးရပြင် space ပါလေးရဟုတ်ပြီနော်ကိမကိုကဒီနေရာမှာဘာရရမယ်မသိဘူးဆိုရင်ဒီအောက်ကကီးဘုတ်လေးကိုသွားကြည့်လို့ရတယ်ဒါအဲကီးဘုတ်လေးမှာ highlight လေးဖြစ်နေအစိမ်းအောင်လေးဖြစ်နေအဲဆိုရင်ရမ်းမယ်ကီးလေးပေါ့နော် F A D N colon semi colon F A K A မမောင်းဝိုင်းအနေအောင်လေးသူကပေါ်လိမ့်မယ်နော် K F A L N space လမ်းမလေးတုံးမယ်ဟုတ်ပြီနော် F A D အခုကျွန်တော်ပြောပြတာကို live လုပ်ကြည့်မရှင်းကျွန်တော်ကိုဖုန်းဆက်ပြီးစာမေးပါနော်ကျွန်တော် online ပုံမှာနည်းနည်းမရှိတော့ပြတော့လို့ yes ပေါ်လား okay ဒီမျိုးပြီးသွားပြီဆိုရင်ကိုယ့်ရဲ့ဒီရဲ့ typing မှာဘယ်နှလုံးမှားလဲကြည့်ချင်းတလုံးမှားတယ်တဲ့နော်ခုနကျွန်တော်တလုံးမှားတာပဲပြီးရင်နောက်ထပ်သင်ခန်းစာကြီးစက်တက်ရင် stack လေးကိုနှိပ်လိုက်အဲဒီမှာဒီနေရာမှာပေါ်တဲ့ cloud လေးကြီးလေးတိုင်း press the a key တဲ့ a key ကိုနှိပ်ပါဆိုရင် that ညာဘယ်ဘက်လက်လက်တန်းလေးတော့အောင်A S D F A D S A S D F S F A S D A F D S D အင်္ဂလိပ်စာတိုက်ပင်ကိုလေ့ကျင့်မယ်ဆိုရင်အနည်းဆုံးတော့ကျွန်တော်တို့တစ်နေ့ကို2နာရီလောက်3နာရီလောက်လေ့ကျင့်မယ်ဆိုရင်အနည်းဆုံး3နာရီ3ရက်လောက်တော့အချိန်ပေးရမယ်3ရက်လောက်အချိန်ပေးရမယ်เนาะအဲ့လိုလိုတော့အချိန်ပေးသူက AFT ရဲ့ J AFT ရဲ့ JK ရဲ့ semi colon တက်ပြီးတော့ E I N တက်တယ် mean E I P G D H D ပြီးရင် 2 W E ဒီဆိုရတော့ကျွန်တော်တို့ဒီအင်္ဂလိပ်အခရာကြီးလိုအပ်တဲ့အင်္ဂလိပ်အခရာကြီးကျွန်တော်တို့ဒီသူကဖြည်းဖြည်းသင်သွားနိုင်မယ်အဲ့တော့အမကျွန်တော်တို့နော် E နဲ့ I နဲ့တက်ရင် E ဆိုရင်ဘယ်လက်ကိုတုံးပြီးရောရရမယ်ဆိုတာကိုလည်းကျွန်တော်ရှင်းပြထားတယ်အဲ E ဆိုရင်ကျွန်တော်တို့ဒီဘယ်ဘက်လက်ကလေးလေးတုံးရမယ်အဲ့တော့ဒီမခက်ဘူးဒီနေရာမှာသူပေါ်လာလိမ့်မယ်နော်ဟုတ်ပြီနော်အဲ့ပေါ်လာရင်ဟာလေ E ဆိုရင်ဘယ်ခလုတ်ဘယ်ကီးဘုတ်ကခလုတ်ကိုနှိပ်ရမလဲလိုမျိုးလာပြီးတော့ပြောလိုက်မယ်ဟုတ်ပြီနော်โอเคဒီဘွားဟာတွေကကျွန်တော်ဒီနမ်ဘာကီးတွေပေါ့နော်တစ်ခါကျရင်ကျွန်တော်ကီးဘုတ်မှာလည်းပြောမှာနမ်ဘာကီးပါလေဒီ bus space ဆိုတာတွေကတော့မှားရင်ဖြတ်တဲ့စက်လုံးလေးပေါ့နော်ဒါပေမဲ့အဲဟိုဟာလေးအကင်းရိုက်နေနဲ့မှားတဲ့ခါကျရင် bus space ခဏမတုံးနဲ့ထားလိုက်မှားသည်ရဲသည်ဟုတ်ပြီနော်ရဲကြီးဖြစ်ပြီအဲပြီးမှနော်ဒီဟိုပြီးမှဘယ်လိုပြောလဲဟိုကိုရင်ကျွမ်းမယ်ဆိုတော့ bus speed တော့တစ်ခလုံးမှလည်းတစ်လုံးချက်လိုက်နေလို့အဆင်မပြေဟုတ်ပြီနော်ရဲပြီ bus speed ခေါ်တယ်ဒါကို under key လို့ခေါ်တယ် shift key လို့ခေါ်တယ်နော် under key ကတကူးခုဖွင့်နေ under တိုင်နေ cap lock ဆိုတာကဒါအဲကျွန်တော်တို့စလုံးအကြီးရဲ့ဒီခါကျရင်ကျွန်တော်တို့ရိုက်နေစလုံးကြီးရေခြလုံးကြီးတွေပေါ်နေဆိုရင်ဒါ cap lock နှိပ်လိုက်ပြီးတော့အဲဆိုရင်ပြန်ပြီးတော့ဒီ cap lock ကိုပြန်နှိပ်လိုက်လို့ရတယ်ပြန်နှိပ်လိုက်စလုံးကြီးတွေမဖြစ်တော့ဟုတ်ပြီနော်ဒီလိုမျိုးဒါ keyboard ကကီးလေးတွေပေါ့နော် okay ကျွန်တော်ပြီးမှဒီ key လေးတွေတကူးချင်းမျိုးအဲ့လိုရောထွေကျူးတော့အလုံးလုံးတဲ့ပုံတော့မရှိပါဘူးကီးရနော်ဒီလိုမျိုးလေးတော့လေးတည်နိုင်ရပါတယ်ကက်လော့ကီးတွေပါကက်လော့ကီးမှားပြီးမနှိမ့်မိစေနဲ့မနော် okay တော့ဒီနေရာရောက်ရင်ကျွန်တော်တို့ stack လေးထပ်နေမယ်ထပ်ပြောတယ် a f d r space ကျွန်တော်ရိုင်းနေမှာဒီမှာလာပြီးတော့ပေါ်ရယ်နော် a f d s a f d a f s a s a s a a s d a s d f sorry d a d d a d a a d a s a f a d a f b ဒီနာရောက်သွားရင် space ရမယ်เนาะဒီနာရောက်သွားရင် space d a f sorry d a f s d s d a s d a s d f အဲဘာလို့ကျွန်တော်မှားတယ်ဘယ်နှလုံးမှားလဲဆိုရင်ခုနှစ်လုံးမှားရယ်เนาะ start နှိပ်လိုက်နောက်ထပ်အဲပြီးရင်သူခိုင်းတဲ့အတိုင်းပဲကျွန်တော်တို့ရိုက်မယ်ဒီချိန်မှာကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒီလိုရိုက်နေခါမှာစိတ်ရှည်ဖို့လိုတယ်အဲ့တော့ခဏကီးဘုတ်ကိုအောက်ကငုံငုံမကြည့်နဲ့နော်ကီးဘုတ်အောက်ငုံကြည့်ရင်မရဘူးမတက်ဘူးမမြန်နဲ့မတက်ဘူးကိုကတကယ်ကြည့်ရမှာစာရီပါရိုက်ရင်ဒီမော်နီတာစကရင်ကြီးကိုပဲကြည့်ရအောင်အဲ့တော့ဒီမော်နီတာစကရင်ကိုပထမဦးစားပေးကြည့်မယ်မရတော့မှဒီမှာဒုတိယဦးစားပေးဒီနေရာကိုကြည့်မယ်လုံးဝမရတော့မှအောက်ကကီးဘုတ်ကိုတွားပြီးတော့ကျွန်တော်ကြည့်မယ်ဟုတ်ပြီနော်အနည်းဆုံးတော့ကျွန်တော်ပြောရင်နော်ခင်ဗျားတို့3ရက်လောက်တော့လေ့ကျင့်ပြီးတော့လို့နော်ကွန်ပျူတာစနေတက်ပြီးတော့မှဒီစာမြိုက်တယ်ဆိုရင်တော့အဆင်မပြေဘူးအဲ့တော့ဒီအဆင်နိုင်လို့ကျွန်တော်သင်ပေးထားတဲ့သင်ခန်းစာရဲ့အဆင်နိုင်လေ့လာပါဒီအင်္ဂလိပ်စာတိုက်ပင်ပြီးမှဗမာစာတိုက်ပင်လေ့လာရဲဟာလို့အင်္ဂလိပ်စာတိုက်ပင်မပြီးသေးဘူးနဲ့ဗမာစာတိုက်ပင်တော့မလေ့ကျင်တယ်နော်ကျွန်တော်ပြောတာနော်အဲ့ဆိုရင်ဘာမှတတ်မှာမဟုတ်ဘူးတကယ်တတ်မှာမဟုတ်ဘူးသိကြတယ်နော်အဲ့တော့ကျွန်တော်အာမခံတယ်အဲ့တော့သင်တန်းတက်ပြီးတော့မှအချိန်ကုန်ပြီးတော့မှနော်ဒီမတက်ဘူးဆိုရင်အဆင်မပြေအဲ့တော့
ဒီဟာ3ရက်ကြာလဲလို့4ရက်ကြာလဲလို့အနည်းဆုံးတော့9ရက်တော့မကြောက်ဘူးဗျာဒီစားလို့ဟုတ်ပြီနော်အဲ့တော့ဒါတနေ့ကို2နာရီတော့3နာရီလောက်ပြီးရင်တော့အဲ့လောက်ပြီးရအောင်နော်အားနေရိုက်နေတော့ item အဲ့လောက်မကြာဘူးဟုတ်ပြီနော်ခေပြီးရင် stack လေးနဲ့ j k n semicolon l k semicolon j k n semicolon n g k g n k semicolon l g semicolon okay start semicolon l g semicolon j n k ဘယ်စက်ကအဲ့လိုဆိုရ l k g sorry l k g f d s d a l n colon s sorry colon s a n colon e colon d k a a semicolon a d l semicolon g space a d n a s k a f i g f n l a g sorry g a n semicolon okay start name ပြီးရင်ကျွန်တော်ဒီလို gain လေးတွေရောက်လာလဲမယ်ဟာပြီနော်ဒီလို gain လေးရောက်လာရင်နော်ဒီပထမဆုံး gain ကိုကျွန်တော်တို့ဘယ်နှခေါက်ရိုက်မလဲ10ခေါက်တတိယနော်10ခေါက်တတိယ k a ခြေသုံးကစလုံးကဆိုက်ရတာ s ခြေသုံးက c ခြေသုံးကစလုံးနေရမှာနော်ခြေသုံးကစလုံးနေ r ပြင်ဒီဘာမှမပါတဲ့ဟာလား space ပါလေနော် k d comma a space k d a colon space k d s r space k g colon m space k j r m g k space k j k အမှားဝင်တော့ခုံတက်ဝင်ပလုံးဆိုပြောဘာမှရအတန်တော့နော် g n k n space k j l n space k k n k space k k j k l space k k l n space k k j j semicolon colon ပြီးသားပြီးသားပြီဆိုရင်10ကောက်ရိုက်မယ်ဆိုရင် start over ကိုနှိပ်မယ်ဟုတ်ပြီနော်10ကောက်ပြီးသွားရင်တော့ကျွန်တော်ဘာနှိပ်မလဲဆိုရင် n ကိုနှိပ်လိုက်မယ်ဟုတ်ပြီနော်ဒါကျွန်တော်ကနမူနာပြတာမို့ကျွန်တော် n နှိပ်လိုက်မယ် sorryokay take a lesson start start ဒီလိုမျိုးနေမယ်เนาะဟုတ်ပြီအဲသူခိုင်းနေတယ်ကျွန်တော်လို့ပါအဲ့တော့ကျွန်တော်ကဒီပေါ့เนาะကျွန်တော်ကဒီ group ထဲမှာကျွန်တော်ကတော့သင်္ကန်းလာအစ်စ်တွေကိုကျွန်တော်တော့တင်ပေးမယ်တင်ပေးနေမယ်ပေါ့เนาะအဲဒါပေမဲ့ဒီသင်္ကန်းလာတွေကိုကျွန်တော်ပြောချင်တာပါလို့ဆိုတော့ဟိုပါပေါ့အဆင့်ကျော်ပြီးတော့မလေ့ကျင်တယ်เนาะတဆင့်ကျင်နေလို့ကျွန်တော်တင်ပေးတယ်တဆင့်ကျင်နေလို့ရှိသင်္ကန်းသားတွေမှာကျွန်တော်ကဒီကွန်ပျူတာနဲ့ဖုန်းနဲ့ချိတ်ပြီးတော့အင်တာနက်သုံးတာလေကွန်ပျူတာနဲ့ဖုန်းနဲ့ချိတ်ပြီး data တွေကူးတာလေဆိုတော့ကျွန်တော်အကယ်၍လိုအပ်ခဲ့သည်ရှိတော့ကျွန်တော်တို့ဟိုပါပေါ့ဟိုတုံးလို့ရအောင်လို့ကျွန်တော်တို့တင်ကျွန်တော်အဲ့လားကြိုးပြီးတင်ပေးတာဟုတ်ပြီနော်ပြီးတော့ခင်ဗျားတို့ဒီကျွန်တော်တင်တဲ့သင်္ကန်းသားတွေကိုတော့ဒီ download ပါတယ်နော်ဒီကျွန်တော် Facebook ကနေ download တာတွေပါတယ်ဟုတ်ပြီနော်အကယ်၍မ download တတ်ဘူးဆိုလဲပြောကျွန်တော်ပြောဆရာကြီးကျွန်မဟို video တွေမ download တတ်ဘူးဆိုပြီးတော့ဒီသင်္ကန်းသားတွေတိကျင်ပြီးကျွန်တော်ပြောလို့ရဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်ဒါအင်္ဂလိပ်စာတိုင်ပင်လေ့ကျင့်တဲ့သင်္ကန်းပြောပါတယ်အဲ့တော့ကျွန်တော်ခင်ဗျားတို့နောက်ဆုံးတော့ဇက်เนาะအကုန်လုံး20နဲ့မှ6လုံးကိုကျွမ်းကျင်ကျင်ကျင်နဲ့ရပြီဆိုတော့မှကျွန်တော်တို့မလုပ်မယ်ဆိုရင်တက်မယ်မြန်မာစာတိုင်ပင်လေ့ကျင့်တာတက်မယ်ဟုတ်ပြီနော်ကျွန်တော်ဒီလိုမျိုးကြားရမယ်โอเคကျွန်တော်တော့အင်္ဂလိပ်စာတိုင်ပင်လေ့ကျင့်ပုံလေ့ကျင့်တွေကိုဒီလိုလေးကျွန်တော်ကြောက်ဝဲပြောမယ်เนาะအဲ့တော့သင်တက်ကျွန်တော်တို့လုပ်နေတဲ့ software တွေထွက်မယ်ပေါ့เนาะအားကြရင်ဒီ home လေးကိုနှိပ်လိုက်ဒီမှာ exit လေးကိုနှိပ်လိုက်ပြီး yes လေးကိုနှိပ်လိုက်အဲဒါရင်ကျွန်တော်တို့ဘာဖြစ်လဲဆိုရင် software တွေကကျွန်တော်တို့ထွက်သွားပြီဟုတ်ပြီနော် okay ဒီနေ့သင်ခန်းစာတော့ကျွန်တော်တို့ဘာသင်ခန်းစာလဲဆိုရင်ဒီအင်္ဂလိပ်စာ typing လေ့ကျင့်တဲ့သင်ခန်းစာဖြစ်ပါခင်ဗျာအလုံးကျေးဇူးတင်ပါတယ်เนาะဒီသင်ခန်းစာကြီးကိုလုံးဝကျွန်တော်တို့ကျင့်ရပြီဆိုမှဘာမှသာ typing ကိုတက်မယ်ဟုတ်ပြီနော်